ါလုံးပဲမိကြလာပါဘိုးမန်ချင်းကနေကြိုဆိုပါတယ်ဆိုတော့ကိုပါအမေရိကပြိုင်ပွဲအတွက်အုပ်စု A နဲ့ B ကိုရှေ့ဗီဒီယိုမှာတင်ပေးပြီးသွားပြီပေါ့ဒီနေ့မှာဆိုလို့ရှိရင်တော့ကျွန်တော်တို့အုပ်စု C နဲ့ D အကြောင်းကျွန်တော်ပြောကြပါမယ်အုပ်စု C မှာဆိုလို့ရှိရင် USA ပါမယ်ဥရုဂွေးပါမယ်ကျွန်တော်ပနားမာပါမယ်ဘိုလီးဗီးယားပါမယ်ဒီနေ့မှာဆိုလို့ရှိရင်တော့ဘိုလီးဗီးယားကကျွန်တော်ဒီအုပ်စုကနေပြီးတော့ကြံခဲ့ဖို့เนาะနောက်တစ်ဆင့်ထပ်မတက်နိုင်ဖို့အတွက်အခြေအနေအများဆုံးအသင်းလို့ကျွန်တော်ပြောလို့ရတယ်ဒီအုပ်စုတဲမှာဘိုလီးဗီးယားကအားအနည်းဆုံးလို့ကျွန်တော်ပြောလို့ရတယ်ဗောနော်ဟိုနေ့ကလည်းသူတို့မက္ကဆီကိုနဲ့သူတို့ကစားတယ်ဆိုတော့ဝမ်စီနဲ့သူတို့ရှုံးနှိမ့်ခဲ့ပြီးတော့အန်ဒူရာကိုတော့သူတို့တွေဝမ်စီနဲ့နိုင်တယ်ဆိုတော့ဒီအယ်ဂျီးရီးယားကိုလည်းသူတို့ 3-2 နဲ့ရှုံးတယ်လို့ရှိမှာဥရုဂွေးကိုလည်း 3-0 ပြတ်ပြီးကျွန်တော်ရှုံးထားတယ်ဘိုလီးဗီးယားကနောက်တစ်ဆင့်တက်ဖို့အတွက်ဒီအုပ်စုတဲမှာ quality မှီတယ်လို့ကျွန်တော်မထင်ဘူးနာမပဲဖြစ်ဖြစ်ဥရုဂွေးပဲဖြစ်ဖြစ် USA ပဲကြီးကြီးအားလုံးကသူ့ထက်သာတဲ့အသင်းတွေလို့ကျွန်တော်ထင်တယ်။ဒါကြောင့်ဒီတက်မှာဆိုလို့ကျွန်တော်ဘူလီးဗီးယားကနောက်တစ်ဆင့်ပေါ့နော် quarter final ကိုတက်နိုင်လိမ့်မလို့ကျွန်တော်ဒီအုပ်စုကနေပြီးတော့မထင်ဘူး။နောက်တစ်သင်းကပနားမပေါ့ပနားမရဲ့အနေအထားကိုကျွန်တော်ကြည့်ရင်ခြေစမ်းပွဲတွေရနော် sorry ဗာလဲ World Cup qualifying ပွဲစဉ်တွေသူကစားခဲ့တယ်ပေါ့ဗျာ။နောက်ဆိုတော့အိုဒီနီကတော့သူတို့3-1နဲ့သူတို့9နဲ့ရှေ့မှာဒီပေါ့နော်ဒီကူညာရာတို့ဘာလို့လဲကစားတဲ့ပွဲမှာဆိုလို့ရှင်သူတို့ရေ2-0ပါရင်9နဲ့ပြောရင်ကျွန်တော်ဂျမေကာကိုတော့ 1-0 နဲ့ရှုံးနေတာဒါကွန်ကာကက်နေရှင်းလိဂ်ပြိုင်ပွဲတွေပေါ့မက္ကဆီကိုကိုတော့သူတို့ဒီ 3-0 နဲ့ရှုံးတာမျိုးတွေပေါ့နော်ကော့စတာရီကာကို 3-1 နဲ့နိုင်တာမျိုးတွေဆိုတော့ပနားမဟာကျွန်တော်ဒီပြိုင်ပွဲကနေနောက်တစ်ဆင့်ကိုတက်သွားဖို့အတွက် quality မမီဘူးလို့တော့ကျွန်တော်ထင်တယ်ဒါပေမဲ့လို့ USA တို့ဘာလို့ကိုကောင်းကောင်းဒုက္ခပြီးနိုင်မဲ့တယ်မှာပါတယ်လို့ကျွန်တော်ထင်တယ်ဒီနှသိန်းကတော့လက်ရှိအုပ်စုစီမှာနောက်တစ်ဆင့်တက်ဖို့အတွက်အခြေအနေအနေဆုံးပေါ့ဗျာဥရုဂွေးကလည်းလက်ရှိတောင်အမေရိကမှာဆိုလို့ရှိရင်တော့အင်အားကြီးတဲ့အသင်းတွေမှာကျွန်တော်ပါတယ်လို့ပြောလို့ရတယ်ဘရာဇီးလိုအာဂျင်တီးနာလောက်အထိပေါ့နော်အခြေအနေမကောင်းနေဘူးဆိုပေမဲ့အာဂျင်တီးနာတို့ကတော့မှတစ်ခါတလေမှာအနိုင်ယူပြနိုင်တဲ့အသင်းမျိုးပါဒီနေ့ကမက္ဆီကိုနဲ့သူတို့ကြီးကစားတဲ့လေးဂိုးပြက်နဲ့ဥရုဂွေးကနိုင်ထားတယ်လို့ကော့စတာရီကာကိုဂိုးမရှိတည်ကြအောင်ကစားထားပြီးတော့အိုင်ဗရီကိုစ်နဲ့ပွဲစဉ်မှာတော့သူတို့ကြီးနှစ်ဂိုးတစ်ဂိုးနဲ့ရှုံထားတယ်ဆိုတော့ဗနော်အဲ့ဒီရှိမှဆိုလို့ရှိရင်ဘိုလီးဗီးယားလိုပွဲစဉ်တွေမှာသူတို့ကြီးနိုင်တဲ့အာဂျင်တီးနာကိုနှစ်ဂိုးပြက်နဲ့နိုဝင်ဘာလမှာနိုင်တာတွေကျွန်တော်တို့ရှိတယ်လို့ဘရာဇီးကိုလည်းနှစ်ဂိုးပြက်နဲ့ကျွန်တော်တို့ဗနော်အောက်တိုဘာလမှာနိုင်ခဲ့တာတွေကျွန်တော်တို့ရှိတယ်ဆိုတော့ဥရုဂွေးဟာဒီမာဆီလိုပီယက်စာရဲ့အသင်းကတော်တော်ကိုအချိန်ကြီးကောင်းအောင်ကစားထားနိုင်တယ်လို့ကျွန်တော်ပြောလို့ရတယ်ဒီအုပ်စုမှာသူတို့တွေကဗောနော်အင်မတန်ခက်ခဲလာနေတာကတော့ထုံးတဲ့ USA ပေါ့ဗျာဒါပေမဲ့လေလို့ဥရုဂွေးကမာမာထန်ထန်လေးကစားနိုင်တယ်လို့ physical ability ရပဲဖြစ်ဖြစ်ဗောနော်ကျွန်တော်တို့ကရည်ချင်း quality ချင်းရပဲကျွန်တော်ကြည့်ကြည့် USA ထဲတစ်ဆင့်တာနေတယ်လို့ကျွန်တော်ထင်တယ်အဲကြောင့်ဗောနော်ပီယက်စာရဲ့အသင်းကြီးကတော့ဒါကျွန်တော်တိုက်စစ်မှာလေတကယ်ရည်ချင်းရှိတဲ့ကစားမားတွေကျွန်တော်ရှိနေတယ်မန်ချက်စတာယူနိုက်တက်မှာနေရာမရလို့အငှားသွားကစားနေရပြီမဲ့တောင်းပါမှာညာတောင်မှာပယ်လီစီလိုကစားမားတွေကျွန်တော်ရှိနေတယ်ကွင်းလမှာဗေဗာရီတို့เนาะကျွန်တော်ဥဂတေတို့လိုကစားမားတွေကျွန်တော်ရှိနေတယ်ဘန်တန်ကာတို့လိုကစားမားတွေလည်းကျွန်တော်ရှိနေတယ်ဆိုတော့ဥရုဂွေးကတကယ် quality ကောင်းတဲ့ကစားမားတွေเนาะရှိနေပြီးတော့မာဆယ်လိုပီယက်စာကကင်ထားတာဖြစ်တဲ့အတွက်ဒီအုပ်စုမှာတော့နောက်တစ်ဆင့်မတက်เสียအကြောင်းမရှိဘူးလို့ကျွန်တော်ထင်တယ်ဆိုတော့ဥရုဂွေးကတော့ဒီအုပ်စု C ကနေပြီးတော့အဆင့်တက်နဲ့တက်သွားလိမ့်မယ်လို့ကျွန်တော်ထင်တယ်လို့ USC ကတော့အဆင့်နှစ်ကနေတက်မဲ့အသင်းလို့ကျွန်တော် US ရတယ်ပေါ့เนาะ USC မှာကဘယ်လိုပြောမလဲဒီတချို့ပေါ့နော်ဒီဥရောပအတွေ့အကြုံရှိကစားမားတွေကျွန်တော်ရှိတယ်။ဒါအပြင်သူတို့မှာကိုကတကယ် quality ရှိတဲ့ကစားမားတချို့လည်းကျွန်တော်ရှိတယ်။တိုးတိုးလည်းပဲဒီထိတ်တန်းလိပြိုင်ပွဲတွေကိုကျွန်တော်ကစားတဲ့အခါမှာမထင်မဖက်တဲ့တချို့အသင်းကြီးတွေကိုရှုံးတာမျိုးတွေဒါမှမဟုတ် level တိတ်ပြီးတော့မထူးခြားတဲ့အသင်းတွေကိုရှုံးတာမျိုးတွေကျွန်တော်တွေ့ရတယ်။ဒါပေမဲ့သူတို့က World Cup တွေပါတယ်မှာလည်းအတွေ့အကြုံတွေပါတယ်ရှိထားတဲ့အသင်းမျိုးဆိုတော့ဒီအုပ်စုကနေတော့ကျွန်တော်မေးခွန်းထုတ်စရာမရှိနောက်တစ်ဆင့်တက်အောင်လို့စွမ်းဆောင်နိုင်မယ်လို့ကျွန်တော်ထင်တယ်ပေါ့နော်ရုရှီကဒီပါလေဒီပါတော့ဟိုကိုလံဘီယာတို့ပါတော့နဲ့ကစားခဲ့တဲ့ခြေတန်းပွဲဒီမှာတော့သူတို့15နဲ့သူတို့ရှုံးထားတယ်လို့ဒီကွန်ကာကက်နေရှင်းလိဂ်ဖိုင်နယ်မှာဆလို့ရှင်လည်းပဲသူတို့ကမက္ကဆီကိုကို2-6ကိုမရှိနဲ့သူတို့နိုင်ထားတာပါခြေမှာဆီမီဖိုင်နယ်မှာဆလို့ရှင်လည်းပဲသူတို့ဂျမေကာကို3-1နဲ့နိုင်တယ်လို့ဆလိုဗေးနီးယားနဲ့ခြေစွမ်းပွဲမှာတော့1-0နဲ့သူတို့ရှုံးထားတယ်ပေါ့နော်ဆိုတော့ညောင်လက်ရှိအခြေအနေတွေက USA ဟာ quality ကောင်းတဲ့ကစားမားတွေကျွန်တော်တို့ရှိနေတယ်ဒီထိတ်တန်း nation league ထိတ်တန်းလိပြိုင်ပွဲဒီမှာဆိုလို့ရှိရင်လည်းပဲဒါကစားအများတန်းဒီပါကစားရတဲ့အတွေ့အကြုံတွေသူတို့ကရှိထားပြီးသားပါတော့ဒီမှာတော့ဒီသူတို့အနေနဲ့ quarter final ကိုတက်နိုင်လိမ့်မယ်လို့ကျွန်တော်ထင်တယ်ဆိုတော့အုပ်စု C ကတော့ American နဲ့ Uruguay တို့ပဲနောက်တစ်ဆင့်ကိုကောင်းကောင်းတက်နိုင်မယ်အနေအထားမျိုးပါ Bolivia တို့ Panama တို့တို့တော့ဒါ chance ကောင်းကောင်းရှိတယ်လို့ကျွန်တော်မထင်ဘူးပေါ့နော်ဆိုတော့အုပ်စု D မှာဆိုလို့ရှိရင် Brazil ရှိမယ် Colombia ရှိမယ် Paraguay ရှိမယ် Costa Rica ရှိမယ်ကျွန်တော်အမြင်အရပြောရရင်ဒီအုပ်စုကကျွန်တော်တို့ပေါ့နော်အဆင့်တက်တဲ့ဘရာဇီးကတက်နိုင်မယ်အနေထားဆိုတာတော့ဒါအသင်းရဲ့အခြေအနေပိုင်းကကျွန်တော်ကြည့်ရင်တိနိုင်နေပေါ့ဗျာဒါပေမဲ့ကျန်တဲ့၃သင်းကလည်းအဲ့လောက်ထိအရေးကြီးနေကွာဟတဲ့အသင်းတွေလို့တော့ကျွန်တော်မထင်ဘူး
သူတို့ပြည်တော်တောင်မီဒီကအတင်းဒီကချင်းချင်းတွေ့တဲ့အခါမှာဘာမှပုံသေးကြီးခံမှန်းလို့မရတော့တဲ့အနေထားတွေဆိုလို့အနေထားပူတောင်ဆိုးသေးတယ်ပေါ့နော်။ဒီလေးသိန်းမှာကျွန်တော်ကြည့်လို့ရှိရင်တော့ဒီပါရာဂွေးပေါ့ဗျာ။ပါရာဂွေးကိုကျွန်တော်တို့တကယ်ကြည့်ရမယ်ဆိုလို့ရှိရင်ဒီအုပ်စုတဲမှာတော့ကျွန်တော်ကတော့ဒါအန်ဒီယေအ ਨੇ ဆုံးအသင်းလို့ကျွန်တော်ထင်တယ်ပေါ့နော်။ပြိုင်ပွဲတွေကိုအန်ဒီယေပေးနိုင်ဖို့ဆိုတော့ဒီညမှာတော့သူတို့တွေဟောဆိုပြဒီညလေပေါ့နော်။ဒီညမနေ့ဖြစ်မနေ့ပေါ့နော်။ခုနကြီးမှာတော့အဲကျွန်တော်6ခွဲလောက်မှာတော့သူတို့တွေဒါချီလီနဲ့သူတို့ချီချီအောင်ပဲကစားဖို့ရှိတယ်ဝင်နေကလည်းသူတို့ပီရူးနဲ့ကစားတဲ့ဂုံးရှိတည်ကြတယ်ကိုလံဘီယာနဲ့ကစားတဲ့ဝမ်စီနဲ့သူတို့ရှင်ပြီးတော့ချီလီနဲ့ကစားကြတဲ့ထပ်ပွဲမှာလည်းဂုံးရှိတည်ကျွန်တော်တို့ကြတယ်ဆိုတော့ဒီထဲမှာဒီပါရာဂွေးအနေနဲ့ပေါ့နော်အဲ့လောက်ကြည့်ထိကျွန်တော်ကတော့ဒီနောက်တစ်ဆင့်တက်ဖို့အတွက်ဘာအခွင့်အရေးမှန်ကောင်းကောင်းရှိတယ်လို့ကျွန်တော်မထင်ဘူးသူတို့ရှင်ပြန်ရမယ့်အသင်းတွေထဲမှာဆိုလို့ချင်းကိုလံဘီယာဟာလည်းသူတို့အတွက်တစ်ဆင့်မြင့်နေတဲ့အသင်းဖြစ်သလိုဘရာဇီးဆိုလို့ချင်းတော့တူတူကြာကြာပြောစရာမလိုဘူးကော့စတာရီကာလောက်ပဲသူတို့ပေါ့နော်အမှတ်ရနိုင်ခြင်းရှိတယ်ပြဿနာကကျွန်တော်ကတော့ Costa Rica နဲ့တွေ့တဲ့အနေထားမှာ Paraguay ကအန်ဒီယေပေးနိုင်လိမ့်မယ်လို့မထင်တာဆိုတော့ Paraguay ကအုပ်စုဒီထဲမှာကျွန်တော်တို့ဘယ်တော့လားအဆင့်၄နဲ့တင်ဒီအုပ်စုကိုတင်နိုင်မယ်အသင်းလို့ကျွန်တော်ထင်တယ် Costa Rica ကတော့ကျွန်တော်တို့ဘယ်တော့ကမ္ဘာဖလားတချို့အတွေ့အကြုံတွေလည်းကျွန်တော်တို့ရှိရဲ့ဗျာတချို့ဆိုလို့ရှိရင်တော့ကျွန်တော်မမထန်းနဲ့ကစားနေတဲ့ player တွေလည်းကျွန်တော်တို့ရှိတယ်ပေါ့ဒါပေမဲ့လို့ဒီအသင်းကဒီတစ်ဆင့်ကနေပြီးတော့နောက်တစ်ဆင့်ကိုတက်ဖို့အတွက်ကတော့မလွယ်ဘူးပေါ့သူတပင်းတော့သူ quality ကြောင့်ဆိုတာမျိုးထက်ရှင်ပြန်ရတဲ့အသင်းတွေအုပ်စုတွေမှာအာလုံးနီပါကထားပါတော့ဗျာဒီနောက်တစ်ဆင့်ကိုတက်နိုင်မယ့်နှစ်သင်းလောက်ကသူ့ထက် quality တော်တော်ကြီးကွာဟနေလို့ပါ Costa Rica ကိုဒီနေ့ကကျွန်တော်တို့ဘာလို့ဒီ World Cup qualifier တွေပါဒီကျွန်တော်ကစားတယ်3 season နဲ့သူတို့9ထားတယ်လို့ကျွန်တော်တို့ဘာလို့အဲ့ရှိကဒီ World Cup qualifier second round မှာလည်းသူက4ဂိုးမရှိနေနဲ့9ထားတာဥရုဂွေးနဲ့ကစားတဲ့ပွဲမှာဂိုးမရှိတည်ရကြထားပြီးတော့ Argentina ကိုတော့သူတို့ဒီ 3-1 နဲ့ရှုံးထားတယ်အဲ့ကျွန်တော်တို့ Costa Rica ကပြောပြမလဲအမှတ်ပြည့်မယူနိုင်ဘူးဆိုလို့ရှိရင်တော့မှအန်ဒီယေများပါတယ်ဆိုတဲ့အသင်းကြီးကတမန်လောက်တော့ရအောင်ယူပြနိုင်မယ်အသင်းမျိုးလို့ကျွန်တော်ထင်တယ်ဒီအုပ်စုမှနေပြီးတော့နောက်တစ်ဆင့်တော့တက်နိုင်စွမ်းရှိတယ်လို့တော့ကျွန်တော်မယူဆဘူးပေါ့ဗျာကိုလံဘီယာနဲ့ဘရာဇီးကနောက်တစ်ဆင့်မှကောင်းကောင်းတက်သွားမယ်အသင်းကြီးလို့ကျွန်တော်ထင်တယ်ဒါကြောင့် Costa Rica ကိုအဆင့်3နဲ့ပဲဒီအုပ်စုမှရက်တည်နိုင်မယ်လို့ကျွန်တော်ထင်ပြီးတော့ Quarter Final ကိုသူတို့တက်နိုင်လိမ့်မယ်လို့ကျွန်တော်မယူဆဘူးကိုလံဘီယာမှာကအတွေ့အကြုံရှိဥရောပတွေ့ကြုံကြီးကစားမားတွေကျွန်တော်တို့ရှိနေတယ်လို့ team work အရာဆိုလို့ရှိနေပဲကောင်းကောင်းအဆင်ပြေနေပြီးတော့ quarter final ကိုတက်ရောက်နိုင်မဲ့ quality ပြည့်တဲ့အသင်းမျိုးလို့ကျွန်တော်ယူဆတယ်။ Rani ကတော့သူတို့တွေ USA နဲ့ဘောနောသူတို့ကစားတဲ့1 5နဲ့သူတို့9နဲ့ Romania နဲ့ကစားတဲ့3 2နဲ့9ပြီးတော့ Spain နဲ့ကစားတဲ့သူတို့1 0နဲ့9နဲ့ဒါအခြေစမ်းပွဲတွေဘောနော Spain နဲ့ကစားတဲ့သူတို့1 0နဲ့9နဲ့ဒါအပြည့်အစ်ရှိမှာ Mexico နဲ့ကစားတဲ့2 3နဲ့9ပြီးတော့ Venezuela နဲ့ကစားတဲ့1 0နဲ့9နဲ့ Colombia ဟာလက်ရှိအရ performance တအားကောင်းနေတဲ့နေရာမှာကျွန်တော်ပါတယ်ပေါ့နော် performance တော်တော်လေးကိုကျွန်တော်ကောင်းနေတဲ့နေရာမှာပါတယ်ကျွန်တော်သိတဲ့အတိုင်းပဲလူလီဘာပူးတင်းကနေပြီးတော့ Luis Diaz တို့ကျွန်တော်ရှိပဲ James တို့ Rodrigo တို့ကျွန်တော်ရှိမယ်ပြီးလို့ရှိရင် Borre Mori တို့ကျွန်တော်ရှိမယ် Arias တို့ညာတော်မှာကျွန်တော်ရှိတယ်ကွင်းလမှာဆိုလို့ရှိရင်လည်းပဲကျွန်တော်ဒါ Lamar တို့ကစားမားတွေရှိပြီးတော့နောက်တန်းမှာတော့ Sanchez တို့လူကစားမားတွေရှိနေစေဆိုတော့ကကြတော့ပေါ့နော်ကျွန်တော်ကတော့ဒီကိုဘာလဲဒီကိုလံဘီယာအနေနဲ့တော့ပြိုင်ဘက်တွေကိုကောင်းကောင်းပေးနိုင်မယ့်ကစားမတွေအများကြီးလို့ထင်တယ်ဒါတော့မှကျွန်တော်တို့ကအပြီးဘာလဲဒီအေဗန်ကစားမဟောင်းနေပြတဲ့ယရီမီနာဆိုလိုကစားမတွေကိုသူမကလည်းဗာဂတ်စ်တို့ပြင်အော်စပီနာတို့ကစားမတွေကရှိနေတုံးပဲအဲကြောင့်လက်ရှိမှာဆိုလို့ရှင်တော့အတွေ့အကြုံရှိကစားမတွေကိုလံဘီယာမှာရှိနေတာကြောင့်ဒီအုပ်စုကနေတော့သူတို့တွေနောက်ဆင့်တက်သွားလိမ့်မယ်လို့ကျွန်တော်ထင်တယ်ဆိုတော့ဘရာဒီကတော့ထူးထူးခြားခြားပြောစရာလိုမနေဘူးပေါ့နော်အာတကယ်ကောင်းတဲ့အစုဖွဲ့လို့အဲဘရာဇီးနဲ့ပတ်သက်လို့ကကျွန်တော်ကတော့ဟိုခံစစ်ပိုင်းရအလောက်ဒီစိတ်ချရတဲ့နေမှာပါတယ်လို့ကျွန်တော်မထင်ဘူးဘရာဇီးရဲ့တိုက်စစ်တို့ဘာလို့ကပြောစရာမလိုပါဘူးဘရာဇီးမှာကဟုတ်တယ်ဆိုတော့သူတို့အနေနဲ့ပေါ့နော်ဒီဗီနီရှီယစ်ဂျူနီယာတို့ကစားမားတွေကျွန်တော်ရှိနေတယ်ပြီးလို့ရှိရင်ဆေဗီယိုတို့ကစားမားတွေညာတော်မှာမျက်နှာသိကစားမားတွေပြီးလို့ရှိရင်အဖန်နီလ်ဆန်တို့ကစားမားတွေဒါပေါ်တိုမှာခြေသွမ်းပြနေတဲ့ကစားမားတွေနော်ကွင်းလယ်မှာဆိုလို့ကျွန်တော်ဒေါက်ဂလက်လူးဝစ်တို့အီဒါဆန်တို့ဒါအက်တလန်ကထင်ပါတယ်အီဒါဆန်တို့ပြီးလို့ရှိရင်အန်ဒရီယာပါရေရာစ်တို့နော်ကျွန်တော်တို့ဖူလန်ကကစားမားတွေရှိနေတယ်ဆိုတော့နော်ကျွန်တော်တို့ဒါကြောင့်ကျွန်တော်ကတော့လက်ရှိဒီမှာနောက်တန်းမှာနေသူကဘရီမာကိုချန်ထားခဲ့တယ်ထင်ပါတယ်ဂျူဗင်တက်စ်ကဘရီမာကိုလေချန်ထားခဲ့တယ်ထင်ပါတယ်ဗီနီရှီယစ်ဂျူနီယာတို့ကျွန်တော်ရှိမယ်ဘရူနိုဂီမရက်စ်တို့ကျွန်တော်ရှိမယ်လူကက်စ်ပက်ကေတာတို့လူကစားမားတွေကျွန်တော်ရှိမယ်အန်ရစ်တို့လူကစားမားတွေကျွန်တော်ရှိတယ်ဂျောဂိုမက်စ်တို့လူဘန်နန်ကကစားမားတွေကျွန်တော်ရှိတယ်ဆိုတော့မာကွင်ဟိုးစ်တို့လူကစားမားတွေပေါ်တိုကဘင်နောက်ခန်ကစားမားဖြစ်တဲ့ဝန်ဒယ်တို့လူကစားမားတွေရိုဒရီဂိုရာဖင်ညာတို့ကစားမားတွေနဲ့ဘရာဇီးကတော်တော်ကိုကောင်းတဲ့အစုအဖွဲ့ပါကျွန်တော်ကအဲ့ဒီအသင်းတွေကမှဘရာဇီးနေနဲ့ခံစစ်ကအဲ့လောက်ထိလုံနေလို့ကျွန်တော်မခံစားဘူးဘရာဇီးရဲ့ခံစစ်အဲ့လောက်ထိကောင်းနေလို့ကျွန်တော်မထင်ဘူးအသေးတကယ်အသင်းကြီးနေတွေ့ရင်ပြောတာပေါ့ဗျာလက်ရှိမှာတော့ဒီအုပ်စုတွေမှာတော့သူတို့ကအချင်းချင်းကောင်းကောင်းကောင်းသွားမှာပေါ့ဒီနေ့ကမက္ဆီကိုနဲ့သူတို့ကစားတယ် 2-3 နဲ့သူတို့နိုင်တယ်စပိန်နဲ့ကစားတယ် 3-3 တည်ကြတယ်အင်္ဂလန်နဲ့ကစားတယ် 1-0 နဲ့နိုင်တယ်အာဂျင်တီးနားနဲ့ကစားတယ် 1-0 နဲ့ရှုံးပြီးတော့ကိုလံဘီယာနဲ့ကစားတယ် 2-1 နဲ့နိုင်တယ်ဥရုဂွေးကို2ဂိုးမရှိနဲ့ဘရာဇီးကရှုံးတယ်ဆိုတ
ဆိုတော့ကျွန်တော်တို့เนาะကျွန်တော်တို့ဒီဗင်နီဇွဲလာကိုလည်းအဲ့ဒီရှေ့မှာ11တည်ရေးကြတယ်ဆိုတော့ကျွန်တော်တို့နောက်ဆုံးဘရာဇီးရဲ့ပွဲတွေကိုကျွန်တော်ကြည့်ရရင်ပီးဖို့တွေကတော်တော်ရှိနေတယ်ပေါ့เนาะပီးဖို့တွေကရှိနေတယ်ဆိုတော့ဘရာဇီးနေတဲ့အုပ်စုတိုးတွေမှာတော့ဒါတက်သွားမှာတော့တည်ကြပေါ့ပဲဒါပေမဲ့လို့နောက်တစ်ဆင့်မှာဆိုလို့ရှိရင်တော့ဒါပို့ပြီးတော့အခက်ခဲတဲ့အတင်းနဲ့တွေ့ရင်တိုက်စစ်ကပြဿနာမရှိပေမဲ့လို့ခံစစ်ကအတလောက်တိဟုတ်ပါမလားပေါ့ဒါပဲကျွန်တော်ကြည့်ရမှာပဲကိုသမား position ကတော့ညီကတို့ပြောကြရမလို့ဘလို့ကိုသမားလေးရှိလဲဆိုတာဆိုတော့အုပ်စုဒီမှာတော့ဘရာဇီးနဲ့ကိုလံဘီယာကတက်သွားပြီးတော့ဗောနော quarter final မှာဒါကိုစီကိုစီတက်သွားကြလိမ့်မယ်လို့ကျွန်တော်ထင်တယ်ဆိုတော့ညီကတို့အနေနဲ့ရောဘယ်လိုမြင်ရလဲဒီအုပ်စုစီเนาะဒီ B အုပ်စုဒီအုပ်စုဒီ legend နှစ်အုပ်စုကနေပြီးတော့ဘယ်အသင်းနေနောက်ဆင့်ကိုတက်နိုင်နေတယ်လို့ထင်တယ်ဆိုတော့အုပ်စု ABCD ဒီနေ့မှာကျွန်တော်အကုန်တင်ပေးခဲ့ပါပြီ quarter final ကိုဘယ်အသင်းနေတက်သွားမယ်ထင်ကြလဲဆွေးနွေးကြပါဦးကြည့်ကြပါပြီညီကိုများတို့ကိုကြည့်ဒီများကြပါလေ